Nazara de Fatila, Winman Daza Narrus and Yazavia, they don't jump at the end of the lesson. Dilago Sonsan at Bonadia or Shir. Abonadia called a la Menji Kama, Mutani at a Bonadi, Mendiming at Magidia. But in Yatu, the chapel nodded a bull beat or damn boot harder, you did the Lily Saza, Sasan. Ara, Sensan, Menjiga. ဘာလို့သူများတဲ့ဘုရားခွင့်ရေးပေးနေတာဘာလို့ငါ့ကိုသူများတဲ့ဘုရားပြီးတော့တံဖိုးထားနေတာလဲအလေးထားနေတာလဲစဉ်းစားပုံနာဇက်စတဲ့ငါ့ရဲ့မြင့်မြတ်တဲ့အမျိုးနယ်ကြောင့်လားငါတက်တယ်ပညာတွေကြောင့်လားငါ့ရဲ့ပစ္စည်းဥစ္စာပြည့်စုံမှုကြောင့်လားငါ့ရဲ့ကိုကျင့်သီလကြောင့်လားသူတိချင်အဲ့ဒါနဲ့တနေ့ပြင်ကြီးက စမ်းတဲ့ဖို့ရတယ်ပြီတော့ဘယင်းရွှေပရင်းတဲ့အိမ်ကနေပြီတော့အတပြာငွေတပြာတဲ့တပြာတစ်ချက်ကိုငွေတပြာကိုကောက်ယူလာပြပရင်တဲ့ရလဲပုံနာကြီးရတဲ့ကျင့်သီလာရှိတဲ့ပုဂ္ဂိုလ်မိပြီးကောက်သွားတာနေမှာပဲဆိုပြီးတော့အားနာလို့မပြောနောက်တည့်ရကြတာနှစ်တပြာကောက်ယူလာအားနာတာနဲ့မပြောသေးဘူးနောက်တည့်ရကြတာပါတော့လက်နဲ့တဆုပ်ဆုပ်သွားအကြရာမရတော့ဘူးရွှေပရင်တဲ့ကတော့ကြာရင်ငါတော့မွဲတော့မှာပဲ သူဆိုင်ရမှာမလားနော်မွဲရမှာပဲဆိုတော့တခိုးတခိုးဆိုအော်ပြီးတော့ဝိုင်းပြီးတော့ဖမ်းပြီးရိုက်ပြီးတော့ပြင်းစီပို့တယ်။ဟောတယ်လားမင်းကြီးလိုက်ပုံသားရုံမြင်မြင်စိတ်မကောင်း။အော်ဆရာပုံနာဘယ်လိုဖြစ်တာတော့ဆိုတာ။မင်းကြီးကကြုတ်တခိုးမဟုတ်ပါဘူးတဲ့။ကြုတ်စုံစမ်းခြင်းလို့ပါ။ဘာကိုစုံစမ်းနေတာတော့ဆိုတာ။မင်းကြီးကကြုတ်ကိုတိတ်ပြီးအလေးထားတယ်။တိတ်ပြီးတော့တံမိုးထားတယ်ပေါ့နော်။
းနွယ်ကြောင့်လားဒါမှမဟုတ်ကျုပ်ရဲ့ပစ္စည်းဥစ္စာကြောင့်လားလို့ကျုပ်သိချင်တယ်ဒါရမလို့ကျုပ်စုံစမ်းတယ်မဟုတ်ဘူးတခုမှသီလကြောင့်ပဲခုသီလလည်းမရှိရောကျုပ်ကိုဝိုင်းပြီးတော့ဖမ်းကြစီးကြမင်းပြင်းမင်းထန်ပြေးဝင်ရလောက်ကြတော့တာပဲမင်းကြီးခွင့်ပြုမယ်ဆိုရင်ကျုပ်ရဟန်းပြုပါရစေနော်ဒီလာအလောက်ဖို့တန်တယ်လူဒီလာနဲ့ကျုပ်မကျင်တတ်နိုင်ဘူးလူဒီလာနဲ့ယဟန်ဒီလာပဲပုံများယဟန်ဒီလာဟေးကိုရင်ဝတ်တယ်ဥစဉ်ဝတ်တယ်ဆိုတာစိတ်ဓာတ်ကအဲ့လိုဖြစ်နေရမှာဟုတ်လားဟာတယ်လားပြောရတော့လူဒီလာဆိုတာဖျားပွင့်နေဖြစ်စီမပွင့်နေဖြစ်စီရှိတယ်ဒါကဟုတ်လားယဟန်ဒီလာကတော့ဖျားပွင့်မှရှိတာဖျားပွင့်တော့ဖျားတိုင်းဒီအာနာပါတိမောက်လို့ခေါ်တဲ့ဝိနည်းကိုမဟုတ်ဘူးသိလားအစိုးတတော်ရှိတဲ့ဖရာတွေကဩဝါဒပါတိမောက်သုံးကားထားလောက်ပဲပြတယ်အာနာပါတိမောက်ကိုမပြအောင်အားမလို့တတော်တိုးတဲ့ပြောရလို့မြတ်စွာဘုရားလိုမျိုးဖရာကိုယ်တော်မြတ်တွေမှာသာလဲဝိနည်းသိက္ခာပုဒ်ဆိုတာထားတာနော်ဖရာမရှိတော့တော့လည်းပဲသာသနာတော်ကြီးအရှိသဖြင့်တိတိတိရစ်ပါစေခြင်းအကျုံးကတတ္တလောကသရဝါတဲ့အကျိုးရှိပါစေခြင်းအကျုံးကဝိနည်းဥပဒေကိုထားတာဝိနည်းဥပဒေထားခဲ့ရခြင်းအကြောင်းကတတ္တမထိတိကလို့ရှိတယ်မလားသူတော်ကောင်းတရားတွေမပြောက်မပြတ်အရှိသဖြင့်တည်တတ်ခိုင်မြဲပြီးတော့ပါဒနာတော်ကြီးအတွန့်ရှိပါစေခြင်းအကျုံးကဝိနည်းတရားတော်ကိုထားတာဟုတ်လားအဲအဲ့တော့ဒီလိုယဟန်ဝိနည်းယဟန်သီလတွေကိုဖြစ်ကျင့်ပါတယ်ဖြစ်ကျင့်အထောက်ချင်ပါတယ်ကျုပ်ကယဟန်ပြုခွင့်ပေးပါသူဘုရားစီသွားပြီးတော့ယဟန်ပြုဝိနည်းတရားတော်တွေဖြစ်ကျင့်အထောက်သီလအခြေခံပြီးတော့ဝိပဿနာတရားတွေအထောက်နောက်ယဟန်နာဖြစ်သွားတယ်အဲ့ကြောင့်လည်းပတ်သက်ပြီးယဟန်တော်တွေကဩထူးဆန်းလိုက်တာဒီပုံနာကြီးဆိုပြီးတော့ဟာလေပရာတရားသိကောင်းတာပဲလူသီလဖြစ်ရတာအာမရလို့ယဟန်ဝက်လာတာဘလို့ချီးမွမ်းဖို့ကောင်းတယ်လေဝိုင်းပြီးချီးမွမ်းစကားပြောကြအဲ့ဒါမြတ်စွာဘုရားကြားတော့ဘုရားကအိုးအရင်တုန်းကလည်းဒီလိုဖြစ်ပူပါတယ်ရှေ့ပညာရှိတယ်ဒီလိုစုံစမ်းပူပါတယ်ပြန်ပြောပြဇာလန်းနေတဲ့သဘောကအတူတူရှိပါပဲအဲမင်းကြီးရဲ့ပစ္စည်းဥစ္စာကိုယူတာလည်းတူတယ်ယူတော့ဝိုင်းဖမ်းကြအောင်ဖမ်းတော့လမ်းမှာထူတာကဖမ်းလာတဲ့လမ်းမှာမွေးလမ်းပဲသမားတွေဟာမွေးကိုခိုင်လေပင်ဆွတ်တဲ့လူဝါဆော့နော်ခေါင်းကကိုင်းတဲ့လူဝါကိုင်းအမိရကိုင်းတဲ့လူဝါကိုင်းငွေရင်းနဲ့ကကြီးခုံကြီးနဲ့လောက်နေစားလောက်တော့ဘုန်းကြီးကအမောင်တို့မွေသွားမကြိုက်ပါနဲ့တိတ်အစိတ်များတဲ့အကောင်သေလိုက်မယ်ဘေးဖြစ်လိုက်မယ်ပြောပြမယ်လို့သူ့ပြန်ပြောကြတယ်အဲ့ဒီမွေလံပဲဆရာတွေကဘုန်းကြီးဒီမွေဟာတင့်လို့မဟုတ်ဘူးတလိဆာဖြစ်တယ်လေတိလရှိတဲ့မွေမရှိတဲ့မွေလဲတိလရှိတဲ့မွေအတင်းသာတခိုးအဲ့လိုပြောတော့ဘုန်းကြီးအတော်တန်ဝကရသွားတယ်ဩမွေတော်မှမကြိုက်တဲ့ယုံလေးနဲ့တိလရှိတယ်လို့ချီးမွမ်းခံရငါလူဖြစ်ပြီးတော့အကဲ့ရဲ့ခံရတယ်သီလမရှိဘူးဆိုတာနဲ့သီလဟာလူ့ဘဝမှာတိတ်အဖို့တန်တာပဲဆိုပြီးတော့အဲ့ဒါဘုရင်ကြီးစီရောက်တော့မင်းကြီးက
ဘာလို့ဖန်လာကြတာတော့ဆိုတော့ပစ္စည်းဥစ္စာခိုးလို့ဘယင်းဥစ္စာခိုးလို့ဗာအဲ့တခိုးဆိုရင်တော့ကွာမတတ်နိုင်ဘူးဟုတ်လားငါသူသိတန်ဟောစင်ရှိပါတယ်သို့သော်လည်းတခိုးကတော့မတတ်နိုင်ဘူးဖန်ပြီးတော့မင်းပြင်းမထန်ပေးကြဘယင်းကျုပ်တခိုးမဟုတ်ပါဘူးတခိုးမဟုတ်ရင်ဘာလို့ယူသလဲဒီလိုဒီလိုပဲစုံစမ်းနေလို့ယူပါတယ်ဆိုတော့အဲလောကမှာတိလဟာအမျက်ဆုံးသူများတို့အဲ့ဒါမှတ်ထားနော်တိလမရှိရင်ကျန်တာတွေကဘာမှအထိပ္ပယ်မရှိဘူးသူများကြီးပညာတွေယဟန်လောကဘုန်းကြီးလောကဆိုသားဆိုးတယ်နော်ဘာဘွဲတွေပဲကြတာရတာဘာပညာတွေတတ်တာတတ်တာယဟန်ကပါရစီကတွေကြာနေတယ်တခြားအပြစ်တွေလည်းအဆက်ကြောင့်မရှိလွန်ကျူးနေမယ်ဥပမာဆိုကြပါစို့ဗျာဓမ္မစရိယဘွဲရစာတတ်ပေတတ်အဇက်ပလင်းခါထုတ်ပြီးမူးနေကောင်းပါမလားကောင်းသေးလားအမျိုးသမီးတွေနဲ့ရှုပ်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 ဖြစ်နေတဲ့ဆိုရင်ကောင်းပါမလားဒါကောင်းပါတော့နော်ပညာဟာသီလထက်အဖို့တန်တန်သေးလားတန်မှုနားလေလားအားမလို့သီလနဲ့ပညာကင်းကွာလို့တော့မရဘူးနော်သီလပရိရောဓံပညာပညာပရိရောဓံသီလမယ်သီလရှိမှပညာပို့ပြီးတော့ထက်မြတ်တာဟုတ်လားပညာပို့ပြီးတော့ဂုံတက်တာပညာကပို့ပြီးတော့ထက်မြတ်တာနော်ပညာရှိမှသီလကလည်းပဲတောက်ပြောင်းတာပညာမရှိတဲ့ပုဂ္ဂိုလ်ကယဟန်ဆိုရင်ပညာမတတ်တဲ့ခါဆိုကိုယ်ကအာဘက်တင်လဲမသိဘူးမတင်လဲမသိဘူးဟာလေလားပြေတော့သာသနာတော်မှာဆိုရင်သီလကအမှန်တရားရေးပါတာပဲဟုတ်လားသီလပါတယ်အမှန်တရားရေးပါတာပဲအဲ့တွေ့ကျင့်သုံးမှုပေါ့နော်